YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာချစ်ဆိုတာအခုလိုចောင်းသားចောင်းပြန်ခြေလန်းလေးတွေကိုတမျက်တနှုံးစောင့်ကြည့်ရင်းနဲ့ဝေးဖားလာခလေးရဲ့အချစ်ကိုမခံစားဘူးလို့ပါညီမခလေးအချစ်ကိုရင်ခုန်ခံစားတတ်လားအကိုကြီးတွေဟိုဒီရင်ဘတ်ကြီးနဲ့ရင်ပြီးတော့တင်ကြားပေးလိုက်မယ်ဆိုလိုက်လားကောင်းပြီလေဘယ်လိုတင်ကြားပေးမှာလဲလက်ထပ်ပြီးတော့ကိုတင်ကြားပေးလိုက်မယ်ကောင်းပြီလေဒီလိုလောက်ဘယ်လိုလဲဖေးပြောကြည့်လေပြောကြည့်လားや。怎麼來了是吧。是怎麼哦。的給吃的是不是。這把卡沒呢。孤那一滴滴嘛。怎麼長到了藍寶嘛。怎麼哦已經口塞漏下哇了呀。是怎麼哦。的給吃好了你才是也是不是不。爸爸呢啊請了叫吧。โอเคคลีดาเนี่ยโคตรไม้นะว่ะคลีตะชัดแท้เนี่ยชวยจ๊ะซ้อได้อ่ะไม่ยอมเย็นสอบจีไลตูไปแต่ไหนเลี้ยวปัดตูง่าก็ไม่ยอมเย็นสอบจีสุบิตูก็มาจ่วยลาแกล่ะอะคู่ง่าบาลุโลบากันมันไม่ดีผิดนี่แหละว่ะห่าเปียขะเหมียอ่ะดิกอมารีเนี่ยสะลั่นซาลงเราไม่ซะได้อยู่ฮะลุบโกไก่มูก็တော့ช้องนี่บิหึฮะမင်းတို့ကလည်းကွာပြောလိုက်ရင်အကျုံကြီးပဲငါပြောတာအဲ့ဒီပဲမဟုတ်ဘူးငါပြောတဲ့အဲ့ဒီပဲရလေအဲ့ဒီကောင်မလေးရင်ခုန်လောင်ငါတခုခုထွင်ပြလိုက်လို့ရှင်သူလည်းငါနဲ့ပွဲသိမ့်မယ်ဒီပါဦးခင်ဗျားဆိုလိုချင်တာကကျွန်တော်ပေးတဲ့အကြံဉာဏ်နေနဲ့ခင်ဗျားကောင်မလေးရဲ့ရင်ခုန်သိမ့်ပိုင်မယ်အဲ့ပြီးရင်ခင်ဗျားခင်းထားတဲ့အချစ် logic ထဲမှာခင်ဗျားရဲ့ကောင်မလေးကလောင်ကျွမ်းပြကြသွားစီရမယ်အဲ့လိုလားကုညီပါလင်းသူပါမင်းကအာကိုလုံးလို့လေမင်းစီကတကူးတကလာရတာပါကွာဟာတော်ခီရကျွဲလိုက်လမ်းဒီမှာကိုဝင်းကျော် idea ဆိုတာမျိုးကအလကားရတာမဟုတ်ဘူးကြာကျွန်တော်ကောင်ကြီးကဒီအဖွဲ့ထဲမှာ idea အလန်းဆုံးတွေတူလောင်ထားနိုင်ဆုံးသူဆိုပြီးတော့ကပ granite စံချိန်တင်ဖို့အောင်လှုပ်ထားတာနော်ပြောပြလိုက်တာကြီးပြောပြလိုက်သိတယ်သိတယ်ရုံပါနဲ့ကွာဟိုအဲ့ဒါကြောင့်လေဟိုမင်းတို့အားလုံးလေဟိုငါရဲ့ခလေးလေးနဲ့ငါနဲ့ဟိုအဆင်ပြေအောင်မင်းတို့ကူညီမယ်ဆိုရင်မင်းတို့ကျေးဇူးကိုငါမမေ့ဘူးဟာခလေးလေးကိုဝင်းကျော်ကြီးကြည့်ကြတော့နော်ကျမတငယ်ချင်းတို့အမှုရဲဆွဲမထွက်နဲ့ဟဲ့ငင်းလဲအာမခံတာကြည့်ကြပြီးအာမခံအောင်သူ့ဟာအသက်ပြေတာပြေတာမသိသေးဘူးနဲ့73နှစ်ပဲရှိသေးတယ်ဟဲ့မဟုတ်ဘူးလေကွာမဟုတ်ဘူးလေဟာနင်းရလဲဟာနင်းပြောပါငါအမှုကပိုကြီးနေပြီဟိုငါပြောတဲ့ခလေးလေးဆိုတာလေသူ့ငါချစ်စနိုးနဲ့ခေါ်တာတော်သေးတာပေါ့ကွာကဲပါထားလိုက်ပါတော့နော်ဘာလဲပြောအမကျေးဇူးမမေ့ဘူးဆိုရင်တော့မဆိုးပါဘူးအဲ့ဒါနဲ့ခင်ဗျားကြွေနေတဲ့ကောင်မလေးရဲ့နာမည်ကမေခာလူကလည်းအသေးလာတို့မာနာလည်းမိုးလောက်ကိုခေါင်ခိုက်နေတာတော့သူ့နောက်တော်တော်ယောက်ျားလေးကတ်လို့ရတာမဟုတ်ဘူးငါမို့လို့ပြီးတော့ तू ကဖလော်မှာကွင်းတော့ဟာလေ तू တွေ့လူရကွင်းကွင်းသားလို့ရေးမှမချိုးတာဟာပြတ်တယ်ဟာမဟုတ်လေကွာမင်းကလည်းငါပြောတယ်ကွင်းဆိုတာဘယင်မမင်းကလည်းသိရသားနဲ့ကွာကဲပါအဲ့ဒီကွင်းဆိုတဲ့ကောင်မလေးရှင်ဘတ်ထဲမှာခင်ဗျာထင်းကနေဖြစ်သွားဒီလိုလုပ်လိုက်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနေ့
ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတက်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကလေးလေးဘေးရလက်တလို့ပန်းဆက်သမားမဟုတ်ဘူးလေကလေးလေးပန်းစင်ဖို့အတွက်ခါဒီမှာပန်းတစ်ချင်းဟဲ့ပန်းနေချက်ချင်းလိုက်ခါဒီမှာဆိုရင်လေကလေးလေးစားဖို့အတွက်ချောကလက်ဘူးလိုက်ဖာလိုက်နော်ဖာလိုက်ပြီလေခါကျန်တာလေးနဲ့ယူချင်းယူမယူချင်းနဲ့ချောကလက်တော့ငါကြိုက်တယ်ငါကလေးလေးခါဒီမှာဆိုရင်လေကလေးလေးဘွားမှာကာစီလာမဲ့ဆူတော့တွေကိုချက်ကြော်နင်းဖို့အတွက်ဒီမှာနှက်တယ်ဒါတွေအားလုံးကိုကလေးလေးအတွက်လက်ဆောင်ဖြစ်ဘွေးရဆက်တာပါတယ်ညာဒီခါနှက်လို့လာရဲ့ဘူးဖြစ်ဒီမှာကိုဝင်းကျောင်းကိုဝင်းကျော်လို့ပါကိုဝင်းကျော်ရှာလေတော်တော်လေးကိုအယူထားတာပဲနော်ကလေးရယ်မြောက်ပြောနေတယ်ကလေးဘယ်လိုမြောက်ပြောမှာကိုရဘဝမမြင်ပါဘူးဒါလေဟိုပေးပေးတဲ့ပစ္စည်းတွေက romance မဖြစ်ဘူးလားဟို surprise မဖြစ်ဘူးလားဟင် surprise မဖြစ်ဘူးလားဒီမှာတလောက်ချီဘုံဘောလောအောဖြစ်နေမှာတော့ဘယ်လိုလို့ romance ဖြစ်မှာလဲစဉ်းစားကြည့်အောင်လေကလေးရယ်လေကွာဟိုဗီဒီယိုကားတွေထဲမှာဆိုရင်လေဟိုမင်းသားကနေမင်းသမီးမသိအောင်ဆိုပြီးတော့ပန်းနေလက်ဆောင်ပေးတယ်အဲပြီးတော့ဟိုချောကလက်တွေလက်ဆောင်ပေးတယ်လေအဲ့ပြီးတော့ဇန်ညိုရေးဆရာနဲ့ဒါရိုက်တာဖြစ်သွားတဲ့လူတယောက်ဆိုရင်လေဟိုဗာလဲစင်ထွက်လာကကြိုးဆိုပြီးတော့မင်းသမီးကိုဖနှက်တီလက်ဆောင်ပေးတယ်လေကြည်ဦးတယ်ပါကိုတော့အဲ့ဒါရိုက်တာကိုအားကြလို့အဲ့ဒါရိုက်တာနဲ့တူအောင်ဆိုပြီးတော့ခေါင်းကိုဂရုံးစပင်လှုပ်လိုက်မျက်မှန်လေးတက်လိုက်ပို့တူပါရိုမန့်စပရိုက်တယ်လေအဲ့ဒါလေးရလေတိလာဟိုးလောင်လောင်ကိုမှကြံခဲ့ပြီအခုကကလေ one touch kit တခုခုထိတွေ့လိုက်တာနဲ့တခါတည်းပြောင်းလဲသွားမယ်ကျလောင်းနေရတော့လေကျမစီကိုရှင်တက်မလားနဲ့ကျမဆိုမိခါလေကျလောင်းနေရရှင်ခုံးကြားရနော်ဘောင်းကိုမင်းကြောင်ကိုမင်းကြောင်ဘောင်းခလေးလေးဟေးဟေးခလေးလေးဟေးမဟေးရိုမန့်စကစ်စီမနေလေဟာခလေးလေးဟေးဒီမှာဆပ်ပရိုက်ဖနာနေလေလောင်းနဲ့ရှင်ကုံတက်တဲ့ကောင်မလေးကိုငါရဲ့ရှင်ကုံကိုသုံးစားတယ်။သုံးလားသုံးမို့အတွင်းမှာမရှောင်းလိုက်ပါ။ဟဲ့လေလို့နေလုံးမှလည်းငါတို့မိမစီကထောက်ဝက်မကကြာနေဘူးနော်။ဘယ်နဲ့ဟဲ့သုံးနဲ့သုံးမို့ဝဲကြောက်ကနေလေကြမှာသုံးလားသုံးမို့ဝဲ။လေစမ်းပါဦးကွာ။ရှင်ကုံတန်သုံးစားနဲ့လိုက်မယ်ဆိုတော့မင်းစကားအဆန်းပါမင်းတို့မျိုးလည်းစောင့်ကြည့်ပါကွာ။အေးတကယ်လို့လိုအပ်လာရင်တော့မင်းတို့အားလုံးကိုဝိုင်းကူပါမယ်။ဟုတ်ကဲ့။ကူညီရမယ်ဆိုတော့ဟုတ်တယ်ကွာ။မင်းကငါတို့အားလုံးသေရင်းနဲ့ပို့ဘလို့လုပ်။ဩမင်းကလည်းကွာကုသငယ်ချင်းတွေသေရင်းတော့ပို့မလားကွာ။ပို့မယ်ပို့လေရေဝေးပဲပို့။ဟာမင်းကလည်းဖွားရလွဲပါလေဖဲပါလေကွာ။မင်းကလည်းကဲကဲ။မင်းကူညီလိုတဲ့ဆိုလို့ရှိရင်ငါတို့ဒီတိုင်းကြည့်မနေပါဘူးကွာ။မင်းမှာငါတို့အားလုံးထက်ချွန်းထက်နေတဲ့ပါရမီရှိရဲဆိုတာအယုံကြည်ပြီးသား။အဲ့တော့မင်းအခုလုပ်မဲ့ project အစီအစဉ်ကိုသာငါတို့တင်ပြ။အဲ့ဒီကောင်မလေးရဲ့နားကိုရောက်ဖို့မချင်းခဲ့ရမယ် project ရဲ့နာမည်ရ။နာမ် project
ေခဆိုတဲ့မြေလေးတစ်စီးရတော့မရရှင်ရောက်ဖြတ်တန်းစီစဉ်ပါကျေးဇူးပြုရယ်မေခါဆိုတဲ့ကောင်မလေးနားစင်ပါခုချိန်အစပြီးခမားလေးတို့ကချဲလန့်တစ်ခုကိုစတင်ပါအဲ့ဒီချဲလန့်ကအနန်းချဲလန့်လေးပါအနန်းဆိုတာကဘာဦးတွေကစတင်ခဲ့ကြအာရနဲ့ဧဝါစခဲ့တဲ့အမှတ်သားလေးတစ်ခုကိုမူပိုင်ခွင့်သာတင်ခဲ့မယ်ဆိုရင်အနန်းဆိုတာကဘာဦးမှတ်ပုံတွေတစ်ခုပဲအဲတော့ကိုယ့်ရဲ့ပထမဆုံးစိန်ခေါ်မှုမင်းလေးရဲ့ဆန်ရွယ်လေးမှာညှိတွေ့နေတယ်။ရှမ်ပူဂျန်နန်လေးကြောင်ကိုရအောင်ခိုးနေပြီ။မင်းကိုပြန်ပြောပြချင်တယ်။ကောင်မလေးဒီနေ့ဒီချိန်အစပြီ။မင်းလေးရဲ့သွားလာအနေအထားစားစားရရနည်းနည်းတည်တာကိုကတော့မင်းလေးရဲ့အနာကငါတို့များလေမျက်စိမပါအုံနောက်မရှိရအရုပ်တွေလိုများချင်နေတာနော်ဟာနေဦးကနာကူမှတတိယငါဒီနားမှာချင်းထားတာရှိတယ်ကွာနေဦးမြောင်လည်းပြန်လို့ဖြစ်ပါမယ်ဒီကောင်းမင်းညာငါတို့လိုက်ဖို့ပြမယ်လေရတယ်လာလာနာသွားလိုက်နေလို့သာဖြစ်တယ်ဖြစ်ပါရဲ့အေးစိနော်ဖြစ်နေပြီရောအနားနဲ့ကြားရင်တော့ကြောင်းအောင်စိုးစိုးလာအေးဒါအေးဒါအာလာပါတယ်ဒါဟုတ်ပါဘူးမေခါနေဖို့အနန်းသမားကြံတတိထောင်းစဉ်းစားလေကိုရောဖောက်တာပြီးရောသွားပြီဝေးဆိုရဲစကား
Hello? Lu yu do ra be kwa. Anan li ya le yan tin ne. Pi lo swa sa mu le shi de. Di ne me yes be ma kan ni ne de. Shampoo anan li ya yu shi ro na. Haw da ho. Le te lai ba la. Ti twe cha ma shin mu pi lo.သိမဲဆိုရင်တော့သိလို့ရနေရှင်ဖြေထုတ်တဲ့နေရာလုံးဝမယိုသားဘူးမယိုသားဘူးဆိုတော့ယိုသားမှုရဲ့အစပါဘာမှမဆိုဖြစ်နိုင် Shut up ရှင်ကျမကိုဒါမျိုးမလုပ်ပါနဲ့ကျမလုံးဝမကြိုက်ဘူးလူကိုတော့မကြိုက်လို့ရပါတယ်မူကတော့ဒီတိုင်းမဆက်သွားနေမှာပဲရှင်တော့တမရှင်ကျမကိုအခုလိုခိုးခိုးနန်းနေတာဘာရွယ်ချက်နဲ့လဲရှင်လည်းတခြားယောက်ျားကြီးလိုကျမလားနေအချစ်ကိုလိုချင်လို့ပဲမလားဒါပါပဲရှင်လည်းတခြားယောက်ျားကြီးနဲ့အတူတူပဲဒီပုတ်ထဲကတီတီပဲပဲ No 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 တမမင်းရဲ့နားကိုယောက်ျားလေးတယောက်ယောက်လာတာမင်းရဲ့ချစ်ကိုပူဇော်လိမ့်မယ်လို့ထင်မင်းမားတော့မှာပေါ့ကိုမင်းစီကလိုချင်တာကိုရဲ့ပထမအနမ်းအတွက်ပတ်စံ250ရှင်ဟုတ်တယ်ပြီးတော့ကိုရဲ့ဒုတိယခြေလမ်းအတွက်လည်းအစင်းနဲ့ဖြစ်နေပြီဆိုတော့မင်းကိုကိုလမ်းပြောပြရှင်တော့လာပြန်ပြီကိုရဲ့ဒုတိယခြေလမ်းဒုတိယအနာမင်းလေးရဲ့ရှင်ခွေအမွေတပ်ကိုရှောင်ခိုးနိုင်ပြီမင်းကိုပြန်ပြီဟောစနေပါဟာဒီလူကြီးရလေလွယ်လွယ်နဲ့လက်ရှော့မဲ့ကုန်လို့ရှိပြောမရရင်လည်းဟာမသူကပြမဲ့စက်ကိုမိုးလင်းပေါက်ထိုင်ကြည့်ရုံပဲပေါ့ဘာခက်တာမှန်းလဲဟဲ့မင်းတို့ဘာသာမိုးလင်းပေါက်ချင်မှပေါက်ချင်နေငါကတော့အေးပြတ်မခံနိုင်ဘူးအဲ့လိုတော့ရစရာလားသူလို့တမယောက်ငါကငြင်းခံနေရအောင်ငါကသူ့ရဲ့လက်ခုပ်ချာရှေ့ဖို့နော်သူ့ရဲ့အယုတ်လည်းမဟုတ်ဘူးသိလားကဲကဲအဲ့ဒါလေအသာထားလိုက်တော့ဒီနေ့ငါတို့အတန်းလည်းမရှိဘူးဆိုတော့တနေ့ကသွားပြီးမှရှောက်လိုက်ကြမလဲဟဲ့အေးကောင်းနေကောင်းနေအဲ့စီစဉ်ကောင်းနေငါတို့ဘယ်သွားကြရင်ကောင်းမလဲဟေးနေတို့ပါနေတို့တက်တက်သွားကြနော်ငါကတော့လေအဲ့ဒီအနန္ဒမယာလောက်လို့အိမ်ကိုပဲပြတ်လိုက်တော့မယ်နော်လိုက်ခဲ့သားမမိခရဲ့တော့ကြငါတို့မပါတော့မှလေအဲ့ဒီအနန္ဒမနဲ့ထိတ်တိုက်တွေ့ပြီးတော့နေကွိနေဦးအေးလေဟဲ့ငါတို့လည်းပါလာပဲမိခရဲ့အေးလေပြောင်းအော်လိုက်ခဲ့မယ်ဟွန်းนี่หนูมาป่ะเสียชีเอ้ยฮะมาป่ะมาป่ะมาเฮ้ดิมาจี้เลยบาแล้วสร้าอืมอ๋อ 3D ยุคเช่นละมั้ยถูกดิไอ้กาบลอกกาวแล้วสร้านี่ไล่จี้มาติมาเนาะอมลีเอ็มมาเอ็มมาไล่เข้ามาเนาะไล่เข้ามั้ยเอาเสียขึ้นมาตินุจิดียกเล่อัดท้ายเล่ลุยาวะဟုတ်တယ်ဒီလိုကလေးအထောက်လက်လိုက်လေအဲ့ဒါလုံးလုံးလက်လက်ကြည့်လို့ရအောင်ဟိုရပါလေဒီရက်ကလေးဒီမာတင်ဆိုင်လို့စပ်ပြီးပါလေနော်你家老公我们处理了吧你处理了吗你们在哪里收了一下你说好吗下一个明天来一下去哦
哦，我也没去录片，拉黑你嘛，你嘛，你嘛，我等下录的。我阿哩，鸡没鸡，鸡鸡啊，没鸡就行，红豆芽，等下红豆芽。嘿，你看，嘿，你看，我有今天跟你讲笑多少年了呢？你奶奶妈好宝贵，还长毛多，不留那么点呢？哎，好得的啦，都，我有今天买的啥？龙王片来呢？我有拿过你那个的，就今天哩。我一些歌，别阿你傻逼傻没得了，都低爸爸。阿娇啊！哦，妈，记住了是吧？刘妈咯，我们台湾的呢，我今儿都过年回来这里，蒙古吧。打吧，我明天见身边妈来见那种。OK， 没好嘞，记住吧。多来我那。OK 吧。只有你呀，你也行，没事。你也行，我负责留下不得。只有你。人家进去教育偏僻，我那偏毛啊！奶奶都讲对了，用奶奶来的钱拢都白花了。嗯。哦，妈，那那第一个妈有了吗？哦，刘第二个妈出来，比比我手机，拉比我。我妈来丢，你妈来丢，不能给他嘞，他丢啊，丢丢呗。哦，好啥哩？哎，又苦逼我了。都也帮咱不能有嘞，别钱拢拉比我了。哦，有些找我老个拉比我了。都碰见了，我免得碰死了，就让我俩没地了。啊，没有，没看，碰吗？哎，碰了碰了，现在碰了，没有。没有行为不得留下我的。คุณรู้ตัวอีกทีก่อนนะคะป้าเลยนี่พี่จะตัวอีกทีซีนีมาดูพอบริเนี่ยโกบีเนี่ยฮึมารู้นะแม่เรื่องป้าอะไรกันเอ้ยใช่นะมาตีจ้าดีเจเนี่ยตัวตีอะไรกันมาตีลูกเสียงเลยตัวไปดูว่าเฟซบุ๊กมาตีกางเสื้อสิเลยแกมาไหมใช่นี่นู่นเลยมาเนี่ยลูกพี่เลี้ยงมาดูไปเรียนหามาไหมมาเนี่ยนู่นมาไล่ไล่เอาเองพี่รู้ดิเฟซบุ๊กของเขาติงเอฟังลีเตี่ยวมาแล้วเขาลบจ้าอะไรไม่กับผมนี่หว่าไอ้เช่ามาตัวโดนแน่ไอ้ล่ะยิ้มจีบเอาไม่ขายเนี่ยลูกเอ๋ยน่าได้เส้นของมุ้งด้วยเนี่ยบารีเปลี่ยนเส้นอะไรว้าบ่าวเปลี่ยนเส้นมาเลยทีนี้อาซาบิโอง่าหนาวเลยจะเส้นยาวจ้าเลี้ยวมาง่ากับขันเอาฉันอยากเอา
เอ๊ะนี่คู่หลอช่อตั่วๆเลยโหอนันต์มานี่แทตะกั่วตะตาวะเนาะหอดตองจ๊ะมาเฮ้ปะตู้โอมาลิกันจ๊ะมาต้องขาเนตะตาไม่เปียวทีปอกตะโลเวเนาะละว่าไม่ขึ้นไหนอควินยี้อ่ะหลูเดียวโกน่ะจ่ายไปเด้สร้าหลูดิပြောနေတယ်ယုံနှန်းစကားပါဟာမလောကကြီးထဲမှာအကျဉ်းချင်းကန်ကောင်းတဲ့လူတွေကလည်းဒူးနေတယ်ပဲနေမပေါ့နဲ့တော့မေခါဒီတခါငါနာကိုကက်ဖူးတယ်တခြားတစ်သေးယောက်ျားလေးလိုပဲသူလည်းသူစိတ်နဲ့သူသွားလိုက်တယ်ဘဒူးမှဒီလောက်ကမကောင်းနိုင်ညီတို့မယုံလို့ရှိရင်ညီတို့စောင့်ကြည့်လိုက်ကြနော်စောင့်ကြည့်ရမှာပေါ့ဟာနင်ကကာရီကန်ရှင်ပဲဟုတ်လားအဲကောင်းမလေးပြောတာအများကြီးမှန်တယ်လူဆိုတာတော့အများရန်ကံမကောင်းနိုင်ဘူးကံကောင်းခြင်းတော့အလူကိုများများလောက်ရတယ်ကောင်းတာလို့တော့ကောင်းတာဖြစ်မယ်ဆိုးတာလို့တော့ဆိုးတာပဲဖြစ်မှာပေါ့ကဲမမိခါရဲ့လူမှားတာလိုက်စမ်းပါဟမ်လူလိုက်ပါလေလိုက်ပါအဲကောင်းမလေးကံနေအများကြီးကောင်းသွားပြီပိုးပြီးတော့ကံကောင်းသွားအောင်လက်ပစ်စစ်တုပ်ပေးမယ်လက်ပစ်လက်အဲလက်ဟမ်ဟမ်ဘာဖြစ်လို့ဟမ်ရရရတော့ပြီမလုပ်တော့ဘူးဟာကောင်းမလေးဒါနင်းနေရစေမဟုတ်ဘူးလေမေတော်ကြီးဖျားစေတရားစေဒါကိုတို့ရတော့အာနီယကင်းနဲ့ဘေးရှင်းနဲ့နည်းနည်းလေးတို့လိုက်ပါဟာရပါတယ်ကျမလေးအဲ့ဒါမျိုးမကြိုက်တဲ့လို့ဟောနည်းနည်းလေးတို့ပါအာနီယကင်းအောင်လို့သူကမကြိုက်ဘူးလေတို့ကျင်တယ်နော်ဟဲ့တို့တို့ဟောတို့မယ်တို့ဘာအငဲထောင်နေတာအာနီယရကင်းပြီးဘေးရှင်းတော့မယ်ဟဲ့ဟဲ့ဟိုဓာတ်တို့ငါတငယ်ရမှာလားဟင်တငယ်တော့မရအောင်မပြောပါနဲ့လေအန်နေကင်းနဲ့ဘေးရှင်းတယ်ဆိုတော့ဟို HIV တို့ AI တွေတော့မဖြစ်တော့ဘူး EVO လာပဲဖြစ်တော့ဟိုတက်တယ်ငါတို့ခံလိုက်ရပြီတွေ့ရနော်ဟာဟိုဒီနေ့ဘယ်တစ်သိန်းယောက်ကြလေးမှအနာမကက်စရာအောင်ငါလက်ကိုလည်းဘဒူးမှမကိုက်စရာအောင်တွေ့ရတိုင်းပဲဟုတ်ပါဘူးကျွန်တော်ဆုံးပြီလေ။လူတွေမရှိရင်လူတွေကွာ။ဒီလူကလူချင်းချင်းမတရားခုံသွေးစောင့်နေတဲ့လူကြီး။အဲ့လိုလူမျိုးအေးယူပေးပါ။အဲ့ဒီဝိသမလောဘသားတွေကိုတီတီရောက်ရောက်အေးယူပေးနိုင်မှာစိတ်အေးလက်အေးနဲ့နေနေပါပါဆရာ။ဘာအပြစ်မှမရှိတဲ့ကလေးတွေသေဆုံးအောင်ကျမ်းမာရေးထိခိုက်အောင်စီးပွားရှာတဲ့အတွက်ခမရကိုတရားစွဲမယ်။ငါနေရောက်ကြတော့နေကောင်နေနေတော့ခူးဆိုင်တင်နေရှင်းဟောရွှေရုပ်ကိုခူးဆိုင်တင်တာလူတွေကဘာလို့သစ္စာမရှိကြကျုပ်ကတော့အဲ့မကောင်းတာလုပ်တဲ့လူတွေကိုအကုန်လုံးရှင်းပြပလိတ်တွေမင်းဈိုင်းစင်ပါလားไลเซนส์อะไรไม่ได้ครับไลเซนส์ไม่ป่าวโดนครับขนาดนี้เนาะโอเคเชฟว่าเราไลเซนส์ได้หมดไปป่ะไลเซนส์ทําไมโหไลเซนส์อ่ะเลยไอ้มาจังเกลโหว่าเลยวิตักเกลเลยไปฉิไล่ป่ะล่ะเนาะคุณเนาะตัวเราฉลั่นเพ็ดไปไล่มั้ยยุ้มมาดันเจ้ตั้วส่องเลยหุบล่ะโอเคโอเคเชฟသမားရှင်တတိရှိရဆိုလို့ရှင်ရှင်ရဲ့မျက်နှာဖုံးချစ်ပြောကျမလက်ကိုရှင်ရအောင်ငါကဘာလို့ရှင်ရဲ့ရေးပြင်ငါညီမတို့အကူကြီးတောင်းလို့တာကိုယ့်အကူကြီးပေးရတယ်စိတ်သိမ်းတော့ကျမတို့တကယ်ကြီးကိုဒီလိုအဆောက်အအုံပေးပေးအခုကျေးဇူးအများကြီးပါတယ်ဟုတ်ပါလေမလိုပါဘူးဖြူအားွယ်
ไหนเนาะชื่อตัวกูบาสเดียเน่ตะโดญันเนี่ยญันน่ะหมายเลยตะคาคันอะเลยสู่ว่ากูอ่ะญันเนาะนักคาคันอะเลยสู่ว่าแหละกูอ่ะเป็นญันเนาะ3กาสู่ยินเนาะตูตอลุผิดตัวอยู่มั้ยคะป้องซะมาฮะชิมะทาได้แบกก็นี่วินลาไอ้ไต้สิดินเนี่ยเว้ยตูอ่ะละกาจักกันซันโต้เนี่ยติล่ะไอ้หลูรอมุเต็งกูเลยมั้ยคะไอ้ตะปั๊กกูช็อตตัดนี่ดูย่ารองารู้ไปคั่นเนี่ยอ๋อมาฮะอืมงาซินซ้ําไม่อยากทุรอใช่ตะล่ะป้าญาเลยมึงลาวะมามาขอเจซุติบิวตะซะเราไม่เสร็จแล้วดีป่ะเนาะโหจมารุคอมพานีอ่ะตื่นเต้นเนี่ยญี่ปุ่นโปรดักต์คอสเมติกดีซีดีป่ะมาอ๋อป้าป้าแบรนด์เลยป้าแบรนด์เนาะอะติดป่ะแหละป้าอ๋อป้าเมคอัพป่ะเลยลูชั่นป่ะเลยไอไลเนอร์ป่ะป่ะเลยป้าเมคอัพตะซะเราเสร็จอะซันเนี่ยป้าตาโหย่าเลยอะซันเนาะย่าမေမိုမေလိုချင်လို့ရှိရင်ဟိုဟာလိုရှင်းပါတယ်မလားဟုတ်လိုရှင်းပါပါလိုရှင်းတပူလောက်ယူထားလိုက်ပါလားငါနေ့ကိုမင်းနေ့လက်ဆောင်လည်းပြရသေးဦးဆောင်ငါတခုပဲပေးမယ်တကယ်ပြနော်မလီပြောထားယူမယ်ယူမယ်လိုရှင်းစီချင်းဘုံစင်ပြောနေဘယ်လောက်လဲဘူးကြည့်ဦးချက်ချာဟာဘယ်ငါတည်ရဲ့ခဏမကြိုက်ဘူးလို့တော့ကောင်းတယ်ဒီခဏမကြိုက်ဘူးမပုံဘူးလေညဆက်လို့ချက်ချိုးပါဘာလဲဝယ်ပေးရင်ဝင်နေတော့လိုရှင်းပါပါညမာကျွန်ပြပါအောင်ဟုတ်ဟုတ်ဆိုတော့မောင်ဒီခဏပြောနေရလေ။အေးဟိုဒီလိုကသူနင့်ကိုထင်းထဲကျဲနေတဲ့အနန်းနေတိတိယောက်ကဘုလိုရလာပြီလား။အဲငါတွေးမိတာကနိုင်ငံသား celebrity တို့ပါ။ဟိုနင်းမင်းသားမှာ secret ပဲထားလိုက်မကောင်းဘူးလားလို့။ bodyguard ပါ။ငါကြောင်းသွားကြောင်းပြန်ဘူး။ငါပြေးမှာအမျိုးသမီး security အဲနေရာလောက်ထားလိုက်လို့ရှိရင်သူပါတက်နိုင်ပြီလေအေးနေပြောရင်ချက်ကောင်းတယ်မဆိုးဟင်းဘာလဲဘာလို့ရမကောင်းဘူးတော့ပါလေဆိုတော့ပါလေဆိုမှဟဲ့ဒါပေါ့ချလည်းမဟုတ်ဘူးဟမ်ဘာလို့လဲဟာအတားရမင်းကိုမဖမ်းနိုင်သေးပါဘူးနောက်ထပ်ကိုယ့်ရဲ့ရင်ခုန်တန် project အရာဆိုရင်မင်းအတွက်အနန်း3ခုကြံသေးတယ်ဟာဟဲ့အဲ့ဒါဆိုကိုခဏပါလေခက်ပြပြဖတ်ပါဦးဖတ်ပါဦးအဲ့ဒီအတွက်မနှက်ဖြန်ဆက်လက်ရှူစားရမယ့်အနန်းကတော့ရွှေလေတိုင်းကိုကွယ်နန်းလေးပြစင်ဝဲရင်ခုန်စရာတနခါနဲ့လေးရင်းနဲ့ရင်ခွင်ချတဲ့ကောင်းလေးငုံကပြုံးလေးပြုံးနေခဲ့သူရဲ့ဟုတ်တယ်ကွာတေချာစဉ်းစားကြည့်ရင်အနန်းတစ်ခုလက်တလုံးကြားနဲ့မလိမ့်တစ်ပတ်လှုပ်ပြီးတော့ရောင်းပေးရအခက်မသိလို့တော့မင်းအချုပ်ကန်းတော့တန်းနေရပဲတော့ဟဲ့အားကြောင့်လည်းငါမင်းတို့ကိုကူညီတောင်းနေရတော့ကွာငါတယောက်ပဲဆိုလို့ရှိရင်အိမ်ပတ်မတင်းဝတ်ဖို့ကွာမင်းတို့ကဟဲ့လေးနေမင်းကတစ်ခုလောက်မေးစင်တယ်ကွာမင်းလေဟိုမင်းမေခါကိုတကယ်ချစ်လို့လူမှုအနန်းနေပေးနေရဒါမှမဟုတ်မင်းရဲ့စိန်ခေါ်မှုနောက်မဆုတ်ရှင်တို့ရှေ့ဆက်တိုးနေရတယ်။ဟုတ်ကွာငါဆိုလိုတာကွာမင်း main clip တယောက်ကိုတကယ်မချစ်နိုင်နဲ့လေဒီလိုမျိုးအနန်းနေဆက်ပြီးပေးနေတာတော့မတရားဘူးလို့ငါထင်တယ်ကွာဟုတ်တယ်လေအဲ့ဒါကိုငါလည်းသိနေတယ်ငါလည်း main clip ကပိုချမ်းစာတယ်သူကသူမာနာကြီးတဲ့ဆိုရင်လည်းကွာသူမသိတဲ့သူတယောက်ဟာ plain သူ့ကိုလလနန်းနေတာတော့သူခံနေရတာအဲ့တော့ငါနှစ်မကြီးကိုချမ်းစာမင်းတို့ကအဲ့လိုမေးလာမယ်ဆိုတာငါကြိုပြီးတော့တွေးထားပြီးသားဒီမယောငါဆိုတဲ့ကောင်ကလည်းစိတ်မဝင်စားဘူးဆိုရင်ငါရှိမှပန်းနေလာပြီးပွင့်ပြနေရင်တော့မှငါလှက်ကြည့်တတ်တဲ့လူမျိုးမဟုတ်ငါကူသူ့ဘောမှာနိုင်နေယူနေရဲဆိုတာသူနဲ့ပတ်သက်ပြီးငါရဲ့ရှင်နဲ့မှတစ်ခုရှိလိမ့်မယ်ဒီကွာမင်းဘက်ကတခုခုရှိနေရဲဆိုတော့သိရလို့ငါဘက်ကကုနီကလိပ်ပြလုံးတော့ကွာဒါနဲ့မင်းရဲ့နောက်အစီအစဉ်ကမင်းကောင်မလေးရဲ့ရွှေလေတိုင်းလေးကိုအပီနန်းတော့မယ်ဆိုတော့ဟုတ်တယ်ဘလို့နန်းရမလဲဆိုတော့ငါစဉ်းစားထားတာအဲ့ဒါငါ့ရဲ့မိခါလေးတို့ဆက်လက်ရှူစားမယ်မနှက်ပြစီ
ါဆိုတော့အင်းကဘင်းကတော့တေးပြီးရှားတယ်ပြောဒီကဘီရဟာကြီးအပါကြီးဟမ်မိမမတည်ကြီးဟာလားဟုတ်ပါဘူးဒီကိုပြန်လိုက်လို့ဘယ်လိုဆက်တာပြောဒီကစတိုးတော့မြောက်အောင်တော့စင်ပေါ်တော့ဒီနေ့ပေါ်ရပါတိပါတော့ဟာစတိုးတော့မြောက်ဇာတ်ကိုဘယ်လိုခင်းကောင်းလဲဆိုတော့ငါစဉ်းစားတယ်စဉ်းစားနေပြင်မနာလဲကြော်အောင်ပြောကြော်အောင်လဲဘက်ကြီးကထိုးပြီးတော့သူ့စီရအောင်ပြန်လှိမ့်လိုက်ရောပေါ့ကွာဇာတ်ဦးဘယ်တော့ပဲစိုးစိုးကွာစင်ကောထားပြီးမှတော့ဘာတော့မတော့မစုံဘူးမြားသမားတယောက်လိုပေါ့ကွာပြစ်မှတ်ကိုတော့ရအောင်ပြရแกเนี่ยซางอ่ะอแท้ย้ายดาเนี่ยตะกุ๊กๆลงมาเจอเชิญเลยเนี่ยซ้อมไม่ได้ชะไล่เลยฮะดิบาเนี่ยเนี่ยนี่ဒီချင်းသာသာတဲ့ဒီပါလို့ပြောရတယ်ဘာမှထောက်ရတယ်ဘယ်လိုလဲဒီလူတွေကိုယ်ရွှေရှင်ချက်ရောက်ပါဒါပဲလေပန်းဆက်သမားကိုပြတ်တာလောက်တော့ငါတို့ရဲ့အနံဆက်သမားကြီးကတနာတော်တနာရတယ်ကွာနောက်တစ်ချိန်ရာဇဝင်ထဲမှာသမိုင်းတွင်ကျင်တော့တွင်ဝါနိုင်တယ်တော့ရဟုတ်လို့ငါပြောပါတယ်ငါရဲ့ရင်ကုန်တဲ့ project ရပါဆိုအားဖြင့်လင်းသူကမင်းလို့ကောင်းကြီးအဲ့ဘောလာကြီးတဲမှာဒီကဖြစ်တာအားကြဲကုန်းကြီးမင်းစားတယ်ကွာမင်းကလည်းငါလူမဟုတ်လို့မင်းရဲ့ကြီးတော်လင်းပြရမှာဟောမဟုတ်ဘူး sorry sorry ငါပြောတော့လောပါလေဒီတော့ကမင်းရဲ့ idea တွေကိုလားဟိုဘက်ကောင်မလေးကကျွေးမယ်ဆိုရင်ငွေကြီးပုံတဖုတ်ဖုတ်နဲ့ကျွေးနေတော့ပြီတော့ရိုးတန်းတန်းကျွေးလဲရပါကွာလိုပါသေးရောကွာလိုတာမှလေနောက်တစ်နှစ်ခါသုံးခါငန်းမိုးလောက်ကိုသုံးနေတယ်ဒီလောက်မန်တက်နေဖလောကကွင်းမလေးလဲငါတို့ကောင်ကြီးတွေးတော့မှာပဲအနန်းနေကြတယ်မှာရက်ကန်ရက်ခန်အနန်းတို့နှက်တော့မယ်နဲ့တူပါတယ်ကွာဒါပဲလေနှဲ့တဲ့ပြီးတာတောက်တဲ့အမီးမလို့ချိမလို့ဒါပဲမင်းရဲ့ဥပမာကြီးရတယ်ကွာမဟုတ်သေးပါဘူးဟုတ်တယ်လေဒီကကြီးတဲ့မှာမိန်းမတယောက်ရဖို့ဆိုတာကိန်းကြီးခန်းကြီးဘာဆိုဘာမှမလို့ကိုကျွေနေတဲ့အဲ့ဒီမိန်းကလေးရဲ့ရေမက်ကိုတိုင်းနေပြစ်ဖို့တီတောက်မယ်အဲ့အိုင်ဒီယာပဲငတ်တုံးရဲ့မှတ်တာအဲ့ဒါဆိုလို့ရှိရင်ငါတို့ရဲ့အနန်းဆက်သမားကြီးခိုခိုကြီးစက်တာနေရဲ့အနန်းပေါင်းချုပ်အိုင်ဒီယာကိုငါတို့ဘယ်လိုကင်မွန်တက်ကြလဲငါရဲ့အိုင်ဒီယာကိုငါကိုယ်တိုင်ခေါင်းစဉ်တက်ရမယ်ဆိုရင်ကစ်မီကိုဟာအဲ့ဒါဆိုလို့ရှိရင်ရင်ခုန်တန်စီးချက်အရာကောင်မလေးဘက်ကကျမကိုမြင်မြန်နမ်းပါရှင်ပြောသားပဲမိခါရဲ့တစ်ခါနှစ်ခါသုံးခါအခုဟာ3-4ခါမကတော့ဘူးဆိုတော့ငါတို့ညံ့တာထက်ကို तू ကတော်နေဟေ့ဟုတ်ပါရဲ့အဲ့ဒီကောင်ကရွှေနော်ဆူရပေါ်နေလုံးဝလုံးလုံးမှားတယ်နင်တို့လေးလေးသိလား
ငါတငယ်ချင်းဖြစ်ပြောမှာနေတို့ဘာမှအာမကိုရအောင်ဟုတ်လုံးကြော်ရင်းနေရရာရှင်းရှင်းအဲ့ရှင်းအဲ့ရှင်းမပြောနေတာပြောတော့ safety first safety first ဆိုပြောမှာလကနှာခေါင်းလေးနာဘူးထဖို့ပဲလုံနေကြာလကအဲ့လိုဖြစ်မှမတင်ထားလို့ပါဘော့။နော်အဲ့လိုဖြစ်စေရပါဘော့။ဟောဘာဖြစ်တယ်ဘာဖြစ်တယ်။ရှင်တို့ရဲ့လုံခြုံရေးစာပုတ်ကဘာ safety first အေးအဲ့ဒီလုံခြုံရေးစာပုတ်လိုပဲ safety first ကျမရဲ့လုံခြုံရေးကိုပဲရှင်တို့တွေဂရုစိုက်ကြပါဟမ်နောက်တစ်ခါကြာမျိုးဖြစ်လို့ရတော့လေရှင်တို့ဘာဖြစ်မလဲဆိုတာသိရနော်ဟုတ်ကဲ့ပါဘော့ခိုးလုံခြုံရေးနဲ့ကနောက်တစ်ခါနှာဘူးထဖို့မစဉ်းစားကြရနော်နင်းလဲပါနေလဲပါပါလေနေစိုးစိုးဟိုကဘာဖြစ်ပါမေခရဲ့ဟိုအဲ့ဒီအနန္ဒမရဲ့မထင်မှတ်တဲ့တိုက်ကွက်တင်ရတယ်ငါတို့ဘေးကကြည့်ရအောင်ရေခုံစရာတော့ကောင်းတာဟဲ့အမလေးချောင်းပါရဲ့နေကဂျားရနေဝင်ခွီးနေတယ်အေးပါအေးပါအေးပါနောက်တစ်ခါသူ့ကိုရှာအောင်ကိုဖမ်းပြော့နိုင်လက်ထဲမှာตุ้ยอันนั้นนี่ย่าเอาลงฉิบิ๊อมาจะซ้าสิผิดตองลบไล่มั้ยนี่นี่แหละสั่งมาได้แหละนะเพ็ดในฉิมานะเพ็ดในฉิมาตีมิล่ะThank you.
คุณน่ะไต่ตัวได้ดูดิอ่ะเตยคันยาละไม่ติดอูเนาะเฮ้ยนี่นูละเตยคันมาเตยคันมาซุบิลุงลงทั่วไปบ่มะล่ะเฮ้ยนูละห่มเหมฮะงาละตรุอภัยโตไต่ไม่ติงาอูเมฆตูว่าเตยคันซุรุษินเนาะงาตุแพ้เลยวะงาเนี่ยลงเพมาตู่ตะบองเฮ็ดทายนอกตะคาตู่งาโหลลาบีนั้นแม้ซุรุษินเนาะงาเลยลั่วๆเลเนี่ยพั้นลุอยากวะพี่ติล่ะหึเอาเลยเมฆมะลีเมนาปีดีๆเนี่ยเจนอมลีอนันต์เนี่ยจะมาซีญ่อไปตัวปิยอเนี่ยจีนั่นนี่ดาอมลีแม้มาคุยแต่นี่พี่โหงาโหลเล่นลุเนี่ยเอามินนี่ล่ะแล้วไม่ติล่ะต่อแม้อแตนออกจากเลยพี่ကိုရိုးရဲ့ကစားပွဲလေးကကစ်စမီဂရင်းဆိုတဲ့ဒီကစားပွဲမှာညံတာကိုရဲ့နိုင်နေရောဒီအမ်ကျူရှင်းမနာဘူးကျမလည်းလိုက်တယ်ရှင်โอ้จม้าพั้นผู้เลยว่ะพี่สัวရှင်ติอ่ะเนาะมีอย่างพั้นแล้วก็ทุกคนก็ชื่อภาษาบ่วยตลอดเนี่ยมาบ่วยเจตตําแม่ชื่อไอ้เหรอไอ้เหรอกูรู้ไอ้ภาษาบ่วยมาแล้วกูเนี่ยบ่วยเจตตําแม่ชื่อမင်းတို့နောက်ဆုံးအနမ်းနှခါပေးခဲ့ခြင်းပဲ။ဒါကြောင့်မင်းကိုမိအောင်မဖမ်းနိုင်ဘူး။ဒီကစားပွဲမှာရှင်ဆိုလိုတာခက်ခက်ခဲခဲကြိုးစားကြော်ဖြတ်တဲ့သူတွေအတွက်ဖမ်းနိုင်စရာရှိစရာ။အဲ့ဒီဖမ်းနိုင်အောင်ရောက်တဲ့သူတွေဟာအောင်မြင်တဲ့သူတွေဆိုအဲ့ဒီအောင်မြင်မှုတွေစုတူစွာရှိရမယ်။ Okay လေ။ရှင်ရဲ့တနန်းပြီးတနန်းနိုင်တို့ကျမရေခေါဆိုင်ပြနေပြီဆိုတော့ကျမဝင်ခံပါမယ်။ Give and take ပေါ့။အပေးอยู่ရဆိုလဲခြေတောင်းစီပါတဘာဝကြပါလား။တခုပဲ ပါမယ်တိုက်ပွဲတိုင်းမှာသူရဲကောင်းတွေကဘူးမဆွဲနိုင်တိုက်ခိုက်ကောင်းတော့အဲ့ဒီသူရဲကောင်းတွေဘူးဆွဲမှာပါအဲ့လိုပဲကြိုက်ရခိုက်ရကောင်းရင်လေဒီရကောင်းဟာမင်းလေးအတွက်ဘူးဆွဲမှာဟုတ်ပါပြီဟုတ်ပါပြီဟုတ်ပြီဆိုရင်မင်းစီကိုရောက်လာမယ်ပြစ်စမောင်းရောက်ဆောင်โอเคလေဒါဆိုရင်လည်းခမ်းမင်းစင်ပေါ့出了聲音了路在不行啊路在刮地路啊路接近没得要空推送你的路啊哎呦路牛也有没吧哎呦为什么老爸打你哦弟弟要要也有没吗谁也来也来你来妈妈家把别妈妈洗的可怜的地走哦将妈也提个样西瓜下来的可没有地下顺利ငါနေရောက်ကြတော့နေကတော့နေနေတော့ခူးဆိုင်တင်နေရှင်းဟောရွှေရုပ်ကိုခူးဆိုင်နေတာလူတွေဟာဘာလို့သစ္စာမရှိကြကျုပ်ကတော့အဲ့မကောင်းတာလုပ်တဲ့လူတွေကိုအကုန်လုံးရှင်းပြအဲ့ဒါပဲပေါ့ကွာရန်သူကိုအထင်သေးပြီးတော့လူလုံးမှထွက်ပြတယ်
ဟင်ဘဝသိတာပဲကောင်းတယ်ဟာဟေ့အောင်အဲ့ဒါဟန်ဒီကပ်လို့ခေါ်တယ်ငပင်းရဲ့ဟန်ဒီကပ်တော့ဘာလဲသိလားပါတယ်ပါစားပေးတာအခွင့်အရေးပေးတာရန်သူကိုအတင်သေးတာမဟုတ်ဒါလေးအောင်မသိဒီကောင်ပြောတာဟုတ်တယ်ငါ့ရဲ့အနန်းကနတ်သမီးလေးကိုခွင့်အရေးပေးအလျှော့ပေးတဲ့အနေနဲ့ငါအကျော်ပေးတာဟေ့အောင်အကျော်ပေးတော့ထားပါတော့ကွာခုမင်းကျင်းနေကြတယ်ရောက်နေအဲ့ဘယ်လိုလုပ်မလဲဒီနေ့ကဘာနေလဲမနေ့ရောမနေ့ပါနဲ့မနေ့ကစနေနေ့လေကွာအဲ့ဆိုဒီနေ့တနင်္ဂနွေနေ့ကွာငဲရတယ်ဒါရှင်းလေးပြောဖေဟောဒီနေ့စမ်းနေကြောပိတ်တယ်လေကွာအဲ့တော့ငါပြောတာဟာဟာဟောဟုတ်တာပဲဟောတေးပြီကွာငါဒိတ်ပြောင်နေရနေတော့ဟုတ်တယ်အဲ့ဒါမှနေတကယ်ကွာနေဒီနေ့ကြောပိတ်ရဲ့ဆိုတော့မိကအိမ်ရဲ့အိမ်နဲ့ထွက်ချင်မှထွက်မှာအဲ့တော့နေ့အများတော့နေပါဆက်လို့ဘူပါနဲ့ဟာတခါလေကြာရင်ချို့အရာတွေကကြောင်းမြန်တိုက်ယူရတဲ့အရာတွေရှိနေတာ။ဟေးဒီတနည်းနဲ့မရရင်ဘယ်နည်းကိုသုံးမလဲဆိုတဲ့တံပြန်တိုက်စေဆိုတာရှိတယ်။အရင်နန်းနေရမတို့လွတ်လပ်ပေါ်ပါပါနဲ့ဖန်တီးခဲ့ကြတာလေ။အဲ့တော့တကယ်ဂျင်းနဲ့ကြက်တယ်ဆိုတဲ့ရတာကိုမတို့တွေမသိခဲ့ကြဘူးကွာ။ဒီတခါတော့အနေရဲ့စက်ကွင်းထဲတွေဝင်ပြီးမတို့ရဲ့ထိုးစစ်ကိုနောက်တနည်းချိန်ပဲ။ဘာဟေ့ရောအနေဆက်ကွန်ဟောက်လို့ဟာမင်းစကားကြီးရလေကွာကြားတာနဲ့မထိတ်တာမလန့်တာအေးလေကွာအေးအဲ့ရောလည်းမလန့်ပါနဲ့ကွာအားမပလန်ရှိပါဘာပလန်လဲရောဘူးလုံးပါပြစ်စမမြောက်နန်းတော်ပြစ်စမမြောက်ပလန်ပေါ့ဟေးရှင်တို့ဟေးရှင်တို့ဒါကိစ္စလည်းပြောကျွန်တော်တို့ကတရက်ခွက်လုံးဝရှိတဲ့အိမ်တွေရဲ့ရေဝင်ရေထွက်ပေါက်တွေကိုစစ်တယ်ရေစားဖွက်ရပါခင်ဗျနေပါဦးမင်းတို့ဒီလိုဒွားလွှတ်လိုက်တာဒီမှာဘာရင်ပိုင်းမှလည်းပြတ်ဘူးရေဝင်ရေထွက်လည်းကောင်းတယ်လစ်တော့ဝမ်းမလို့ကြာကျွန်တော်တောင်းရရေဘက်နေစုဖို့လားဗျဘာမျိုးတွေကယိုးနေပြီလစ်တော့လစ်တော့ဒီမှာတော့မတော့ပြောဒီမှာအင်ရှင်တွေမရှိဘူးဘာဝဒီရဲ့လုံချုံရဲ့တာဝန်ကျတဲ့အဆောက်ကြီးကားကြတော့ဒီမှာအင်ရှင်တွေမရှိဘူးခီးသွားရနောက်နေ့မှလာခဲ့သွားတော့သွားတော့သွားသွားဘာလဲကဖိုက်တာကြတာမတို့ဘလိုင်းလာဖျဲသူတို့ရေချမ်းဝစီမှာကြတာเฮ้ยนี่โลเฮ้ยคะเนโลเฮ้ยนี่โลเฮ้ยคะเนโลเนี่ยลูกจี้ดิอ๋อไม่ใช่พี่อ๋อไม่ใช่ครับเนี่ยอเปญมาจ้ะแล้วตัวเนโลอ่ะมุ่ยเลยฉันโลอ่ะดีมาตาวินจ้ะได้อสอกดิบาบางทีก็ชิลุบาเลยครับเนี่ยเปียกกล้วยลงเนี่ยมีดิอ่องอยู่เลยยัดเสร็จทันดาวก็ไม่จี้ตัวเลยกูมีไม่ผัดทาบูเลยทาสาบ้องก็ตั๋วเสร็จไปตัวเลยอกางไดมั้ยအဲ့တော့ဒီအိမ်ကဒီရက်ကွက်ကမြို့ဝင်စားဆိုတော့အိမ်ထဲမှာမြန်ဆက်စီဝါယာကျိုးရှော့ဖြစ်နေမလားဆိုတော့လာစစ်ဆေးတာပါနင်တို့အင်ရှင်တွေကဘယ်တော့ပြန်လာမှာမသိဘူးရှင်ဟာအင်ရှင်တွေစောက်လို့တော့မရဘူးကွာမတို့ရက်ကွက်ထဲမှာစစ်မှုစုံအသေးလေးတွေရှိတယ်အားလုံးပြဿနာတက်သွားနိုင်တယ်ဟေးဘာရက်နေရလဲအနေအရှိ့ကိုပြောနေတာလေဘာမြန်ဖွင့်
ာရှင်းကြမယ်မလားဘာလို့ပြောရလဲအခုမှလာပြီးယူချင်အောင်ဆောင်နေပါနဲ့ဒီတခါကျမရှင်းရဲ့ရွှေညံတော့ကုမြူပုံမရရအောင်ကျမဖမ်းပြမယ်ကိုကအခုမှမင်းကိုနမ်းဖို့အတွက်လာနေတာလမ်းမှာပဲရှိသေးတယ်မင်းစဉ်းစားလည်းပြောကျမကအခုကျမရဲ့အိမ်ပါလေကျမရဲ့အိမ်မှာဆိုတော့ကျမရဲ့အိမ်ကွင်းပေါ့ရှင်းရလေအဝေးကွင်းမှာလာရှင်လွတ်ချင်တာလွတ်ခွင့်ရမှာဒီတခါကျမလေရှင်းရတဲ့တော့ကျမစိတ်မကောင်းဘူးတဲ့အနန်းတကူကကိုယ့်ရဲ့စိတ်ရင်းမှန်ကိုရည်ရွယ်ကာရကရှင်စီတို့တော့ချိန်တန်ရဲ့အလိုလိုရောက်လာမှာပါဘောလုံးပွဲတစ်ပွဲလိုပေါ့ကွာအဝေးကွင်းပြီးတာနဲ့အိမ်ကွင်းမှာလာပြီးအနိုင်ယူပြမယ်ရှင်းရလေစတော်လေးကိုလေ့ချရမယ်နော်အိမ်ကွင်းချီလာပြီးတော့အနိုင်ယူရအောင်ကျမအိမ်တကရှင်ဝင်ရှင်နေဝင်ထွက်ရှင်နေထွက်လို့ရမှာမဟုတ်တာကျမရဲ့ခြံကအများနဲ့တော့ခတ်ထားတယ်လုံးဝ safe ပဲဘလောက်ပဲ safe ဖြစ်ဖြစ်ပါကိုယ့်ရဲ့အနံလေးကိုရယူဖို့အတွက်ဓာတ်တောင်ကိုကြော်မီးပင်လေးကိုဖြတ်ပြီးတော့ကိုမင်းစီရှောင်းလာခဲ့စိတ်နိုင်လေဟုတ်ကဲ့ဒီမှာလေဒီမိရဲ့အနမ်းဆက်နေတယ်။ဒါကအုံကြီးမလာတာတိတ်။ရားကြီးပါလား။နားခံနဲ့သမီးလေးကြောင့်အနမ်းသမားလေးရဲ့ဘဝတော့နာကပြီ။ဒင်းသူရဲ့မင်းတော့နာကပြီရော။ဒီမနက်ပိုင်းဖြစ်ပေါ်လာသောနှလုံးသားအခြေအနေများအရာအဲရာဇဝင်ကူပြတ်တာလည်းပန်းမဆက်သားနိုင်တော့။မောင်လေးသူခင်ဗျာမလည်းအနမ်းဆက်သမားဘဝမှာပင်စင်ယူလိုက်ပါကြောင့်ဒင်းရရှိပါတယ်ခင်ဗျာ။တော်စမ်းပါကွာ။ဒီဂျင်နီရီအောင်စူးစမ်းလာပြီးတော့မှာရောက်တလောက်လေးနေတော့မလုံးဝလက်မလျှော့ဘူးနော်ငါအားမဟုတ်ဘူးကွာဟင်ငါအားမဟုတ်ဟမ်မအားရင်လုံးလीမကြည့်ဦးအင်းအားကြီးကတောင်းတင်းတမကြီးချိတတ်လာကြာငါတော့ကြွတ်တယ်ဖြစ်တော့ဒါနဲ့မင်းရဲ့နောက်ဆုံးအနမ်းဖြစ်တဲ့စတမအနမ်းရဲ့ plan ပါ please wait နော်ခုငါရဲ့အုံနောက်ထဲမှာလုံတယ်လုံးခဏနေအာနောက်ဆုံး level ချောရောက်ပြီဒါပေမဲ့နောက်ဆုံးအနားတော့ရောက်လာမယ်လို့မထင်ဘူးကြာလေအနားဆက်သမားကတော့အရှုံးနဲ့သူရင်ဆိုင်သွားပြီးတော့ဆက်သိမ်းသွားရင်တူရနော်ဖြစ်နိုင်တယ်တွေ့လာခါကြီးမှာနင့်ကငါတယောက်လုံးပါလားဘယ်ကောင်းမှအနားမကယ်ဘူးမြင်မိမှလား
မလေးသိလဲစိတ်ချနေနေတော့အနန္တမအချိန်မတန်သေးလို့စောင့်ရလဲဖြစ်နိုင်တယ်ဟာဟုတ်တယ်ဟာအဲ့ဒါတော့ဟုတ်တယ်ကိုရဲ့ညီမလေးတော့လေအခုမှအကြောင်းထဲမှာပဲရှိတရားလေအဲ့ဒီအနန္တဆက်သမားရဲ့ဆက်ကွင်းရဆိုရင်သူကညီမလေးအိမ်ထဲထီအောင်မပိုင်းနဲ့ကျူးလွန်ခဲ့ဘူးလားနော်မိုးချုပ်ပြောဒီနေ့ပြီးမှပဲဆက်ချမှာအဲ့တော့ငါဆုံးရတာပါနဲ့ညီမလေးကနင့်ကိုရဲ့ဆောက်လည်းနင့်သိရတာလေငါညီမလေးပေါ်မှာကြလာမယ်အန်လေးရဲ့မှန်သမျှကိုမုံတိုင်းအဖျားကတ်တော့ပဲပြလိုက်အားလုံးတော့ငုတ်တုတ်မေ့သွားအောင်မလီဟဲ့မတည်မယ်နော်လက်ဝဲကျိုးဝဲကောင်ရောက်နေတလို့လို့ဟုတ်ပါပြီအဆောလည်းမြန်တော့ကြလေရှင်းပြရနဲ့ပြန်တော့မယ်နော်မေကနင့်နဲ့ဘူးမှာခက်ခဲနေရခက်ခဲနေရဟုတ်ပြီကောင်ဒီနေ့ရှင်းလို့ရကပါလဲအစမ်းထွင်တာလားဂျာမမဟုတ်ရှင်းရဲ့အနန်းနေဂျာမကျမစီးမျောနေပြီဆိုပြီးတော့ကျမရဲ့မာနကိုရှင်းသမီးရိတ်ချိုးလိုက်တာလားအဲ့လိုမဟုတ်ပါဘူးကွာဘလို့ပဲဖြစ်ဖြစ်ပါရှင်းကိုအထင်ကြီးလေးစားခဲ့တဲ့ကျမကတော့ကျမစိတ်ကိုကျမနှမျောမိတယ်ဒီနေ့ကမင်းရဲ့အတားအဆီးတွေကအရန်ကိုစိတ်ဖြစ်နေတာရဲ့ပြီးတော့မင်းရဲ့မိသားစုအတိုင်းဝိုင်းရှိမှာမင်းကိုအတိုင်းယူဖို့အတွက်ကိုယ့်ရဲ့နှလုံးသားခွင့်မပြုဖြစ်နေတာ။အဲ့ဒါလေးကြောင့်ပါ။အကြောင်းပြချက်တစ်ခုအနေနဲ့ကတော့နားထောင်လို့ကောင်းပါတယ်။ဒါပေမဲ့တနန်းကို150နှုန်းနဲ့6ကြိမ်ပြည့်1500ရမယ်ဆိုပြီးတော့ရှင်မဲအကွက်ကြကြစီစဉ်ခဲ့ရလေဒီလောက်ကြီးရင်ကိုလှောက်ရှာအောင်လှုပ်ခတ်နိုင်ခဲ့ပြီမှာဘာဖြစ်လို့နောက်ဆုံးအနန်းကြမှာရှင်သားကိုရက်တက်မလိုက်တာလဲကိုရက်တက်လိုက်တာမဟုတ်ဘူးမင်းစိတ်ကြပါမင်းနဲ့ပတ်သက်ပြီးကိုရင်ထဲမှာဖြစ်နေတဲ့ခံစားချက်တွေမှန်သမျှကိုကိုဘယ်တော့မှမေ့ပြစ်မှာမဟုတ်ဘူးမင်းကိုယုံကြည်ပေးပါကျမဘာလို့ယုံရမှာလဲမိခာကိုအခုပြောတာကိုလေးလေးနက်နက်လေးနားထောင်ပြီပါကိုရဲ့နန်းနေကိုမင်းစီကနေမလိမ့်တစ်ပတ်နီးနဲ့ရှာယူတာမျိုးကိုမလို့ချင်တော့ဘူးကွာကိုမင်းရဲ့ပုံမှာယူသားချင်တယ်အဲ့ဒါကြောင့်ခုနောက်ဆုံး6ကြိမ်မြောက်အနန်းမင်းကိုယ်တိုင်လူလူလာလာနဲ့လက်ခံနိုင်မယ် official နန်းမျိုးပဲဖြစ်စေချင်တယ်အရာဘာဖြစ်လို့လဲဆိုတော့စူစမ်းမပထမဆုံးအနန်းနဲ့နောက်ဆုံးအနန်းထိအဲ့ဒီအနန်းကြီးအားလုံးဟာကိုရဲ့ရှင်နေရနေဖြတ်တန်းစည်းစင်းလာတဲ့အနန်းနေကြီးပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့မင်းလေးကိုချစ်လို့ရှင်ဟုတ်တယ်မိကာမင်းကိုကိုရဲ့ရှင်နေမှာလေးလေးနက်နက်ကိုချစ်နေမိပြီ
ဒီလူကဒီစကားပြောလာလိမ့်မယ်ဆိုတာကျွန်မတွေးထားပြီးသားပါဒါမှတခုတော့ရှိတယ်ပြောပါမိခာချစ်တယ်ဆိုတဲ့စကားလေးတခုကိုပြောဖို့အတွက်တာမန်ချစ်တဲ့လူတွေကြားကနေဖောက်ထွက်နိုင်ခဲ့ရရှင်ပြန်ပေးရမယ်ကျွန်မရဲ့ဖြေရလဲတာမန်တော့မဖြစ်ချင်ဘူးအနန်းတွေနဲ့ပြန်လဲတင်ကြခြင်းဆိုပါတော့ဘလို့နောက်တနေ့ရှင်ချောင်းလာတဲ့အခါကောင်းမလေးဘက်ကတံပြန်တက်ရောက်လာမယ်ချစ်စရာကောင်းတဲ့အနန်းတွေကိုရှင်တတိထားပါဟယ်လိုတမလွတ်တော်ကတကြိမ်မဲဆုံးဖြတ်လိရှိတယ်ကောင်းမလေးကလည်းတခါပဲပြတ်နေမှာဒါပဲမိကဟယ်လိုကောင်းမလေးဘကတံပြန်လာတဲ့နန်းစောပါ Yes ဘာဘလူးမေကနေရအနန္တမတို့ကိုပြန်နန်းမှာဟဲ့ဟုတ်တယ်ငါ့ကိုတစ်ချိန်လုံးအနန်းနေလဲစိတ်ဒုက္ခပေးနေတဲ့သူ့ကိုငါတံပြက်အနမ်းလေးပေးချင်တယ်အနမ်းကလေးစားပေါ့ဟာအဲမိခရဲ့နင်စဉ်းစားလိုက်လို့နော်ဟိုနေလို့တာနဲ့ငါတို့မိမတိုက်ခိုက်ရင်တော့ပါဘူးနင်တို့မိမတိုက်ခိုက်ရင်လည်းကြောက်ကုန်ပါဦးမယ်ဟဲ့နေပါဦးမိခနင်ကအနမ်းကလေးစားပြန်ပေးမယ်ဆိုတော့နင်ကလေးတယောက်ကယောက်ျားလေးတယောက်ကအနမ်းကလေးစားပြန်ပေးတယ်ဆိုတော့အန်နေအများလုံးနဲ့လို့နင်မတွေးမိဘူးဟုတ်တယ်ဒီရမယ်ဟိုသူကလည်းငါ့ကိုအခက်ခဲအများကြီးကြားရနေအနမ်းနေပေးခဲ့တာပဲလေ။ဘာဖြစ်ပါ။ငါရဲ့စိတ်ထဲကနေရောလေ။သူ့အနမ်းနေကိုငါအတိမတ်ပြုမိရဲ့။ငါယုံကြည်တာကအနမ်းနေဆိုတာဖြူစင်နေတည်းတော့ဘာဘေးမှမရှိလို့ငါချင်တယ်။မိခာနေသူ့ကိုရင်ခုန်နေမဟုတ်လား။ငါတို့မမှန်ဖြေနော်။အမလီခတ်တာမရဲ့။นี่ไอ้อะไรจังเนี่ยเป้งนูเบ้ไม่อ่ะติล่ะอันนั้นเปลี่ยนไปพูดลงนี่ไปซะตะบ้อปอกดอกบ่แห่เนี่ยแหละนี่รู้ติล่ะอันนั้นสรว่าล่ะโหกระเป๋าซะกระเดะอ่ะดีนี่ดีเฉยทีลูกเรียนุญญะเนี่ยณะลงหน้าเลยโหไกกูไปเนี่ยอกางซ้อเสร็จแต่หมู่ทุกข์ตูเนี่ยงานเนี่ยจ้าเสร็จแต่หมู่นี่มาตุ๊บกะตะพัดตะไปเกเรอนันต์ลีด้วยมาตาวุจิผู้อนันต์ทุกข์ก็เปลี่ยนไปผู้หลูเลยตันเปลี่ยนนั้นบ่ฮะไอ้นี่อนันต์อ่ะကဲချစ်ကြတဲ့သူတွေအတွက်အနန်းဆိုတာThank you.
마지막에 넘어서 시계 고치도래 고해치도 떠나서 하나도 계지자래 둘이